်သားသမီးများစီးပွားရေးဒီရက်တွေမှာဖက်ဖက်ကအရှင်တွေကောင်းတွေကြုံမယ်စီးပွားရေးလုပ်ငန်းတွေတိုးချက်တင်တဲ့အချိန်ခါပါပဲမိကောင်းဆရာကောင်းတွေနဲ့လည်းတွေ့မယ်စတုရှယ်ယာအလုံးပြည်ရင်းပြပါခရီးပညာရေးကိစ္စတွေအထူးကောင်းပါတယ်စမ်းစီစေးစားစက်မှုစာအုပ်မြေအမွေဖုံးကိစ္စတွေမှာအောင်မြင်မယ်အလူအတန်းမင်္ဂလာပွဲများနဲ့လည်းကြုံကြရတတ်ပါတယ်ဆွေမျိုးသားချင်းတွေနဲ့တော့ပြဿနာတွေကြီးကြီးမားမားဖြစ်ရတတ်ပါတယ်။လူရင်းတို့ရဲ့မကောင်းတဲ့သတင်းချို့ကိုကြားရတတ်တယ်။အထယ်ထိဖနက်ရွှေလောင်းငယ်သားတို့အတွက်ကတော့စိတ်ရှုပ်ရတတ်ပါတယ်။အရှိရေစစ်သူရည်စားများဆုံးဖြတ်ရခတ်တဲ့အရှိန်တွေကြုံမယ်။အိမ်နောက်ရှင်များဆိုရင်တော့အညံ့တွေများနေမယ်။ရဲတရအသက်ရွယ်ကြီးသူများကိုစေဖို့တက်စာဘုံငွေတူတန်းလိုက်ပါတနင်္လာသားသမီးများစီးပွားရေးဒီရက်တွေမှာလုပ်ငန်းသစ်ဆခြင်းနေရာပြောင်းခြင်းအရှင်တွေပြောင်းခြင်းကိစ္စများအကျိုးပေးအောင်မြင်နိုင်ပါတယ်ပြည်ပင်းပြည်ပါခရီးတွေလည်းအောင်မြင်မယ်ထွက်နေတဲ့ငွေတွေပစ္စည်းတွေလည်းအောင်မြင်မယ်ကွက်ကွက်တဲ့သူတွေနဲ့လည်းပြန်လည်ဆုံစည်းရတတ်ပါတယ်အသည့်နှမ်းသစ်တန်တို့ရေထွက်ကုန်ရွှေအလှကုန်လက်စစ်ပစ္စည်းခရီးသွားလုပ်ငန်းတွေအောင်မြင်နိုင်တဲ့ကိစ္စပါပဲငွေကတော့တအားဝင်ပြီးတအားထွက်နေမယ်ရှိရေအိမ်နောက်ရှင်များရှစ်သူရည်စားများဆုံးဖြတ်ခတ်တဲ့အခက်ခဲလေးတွေကြုံလာတတ်ပါတယ်။ဗမဆိုးထင်းကော့လေးတွေကြုံပြီးမှအမြင်နိုင်တဲ့ကိစ္စမျိုးပါပဲ။ရဲတရားဖျားစီတီတော်တွင်လျှက်စစ်မီအလှကုသို့ပြုလုပ်ပါ။အင်္ဂါသားသမီးများစီးပွားရေးတည်းတည်းအတွင်မှငွေကန်တအားကောင်းနေမယ်။နာမည်ကုန်သင်းတဲ့တက်ဆရာတွေလည်းကြုံမယ်။နိုင်ငံခြားလူမျိုးခြားနဲ့ပတ်သက်တဲ့အလုပ်တွေအကျိုးပေးအောင်မြင်နိုင်ပါတယ်။၂၉နဲ့စတဲ့ထီလက်မှတ်ကိုထိုးသင့်ပါတယ်။အထယ်ထိဖက်နက်ဓာတ်ပုံလျှက်စစ်ကာကွန်ပျူတာကြောက်ကင်မရာလုပ်ငန်းရှင်တွေများတိုးချက်လောက်ကန်တင်တဲ့အချိန်ပါပဲမိသားစုထဲမှာအလူပွဲမင်္ဂလာပွဲတွေကြုံရတတ်ပါတယ်အဲ့ဒီနေ့မှာထီဖိထိုးတင်ပါတယ်ဆက်တူလုပ်ငန်းတွေစာချုပ်ကိစ္စတွေမှာလည်းမီးမြဖြစ်တတ်ပါတယ်မြေကိစ္စအမွေကိစ္စဖုန်းကိစ္စတွေမှာတော့ခေတ္တခဏဆိုင်ငံ့ထားတင်တဲ့အချိန်ပါပဲဘာမဖြစ်ဆိုနှမျိုးနှစ်ခုကြုံတတ်တဲ့ကိစ္စမျိုးပါပဲရှိရေအိမ်နောင်ရှင်များအစီအမံမှုတွေများပြီးမှရှစ်သူရည်သားများကျင်းနူးဝဲမြောက်ပွဲနှစ်မျိုးကိုကြုံနိုင်ရပါမယ်။ရဲတရနဂယုံဖျားမားထက်လျက်ဆက်သက်ခဲကိုလူရွေးဆုတောင်းလိုက်ပါ။ဘုဒ္ဓဘုရားသမီးများစီးပွားရေးဒီရက်တွေအတွင်းမှာတအားပင်ပန်းမယ်စိတ်မောလူမောတွေဖြစ်ရမယ်။စိတ်တမ်းကြတာတွေများနေမယ်။တက်နိုင်သမျှစိတ်ရှိရှိကောင်းအေးအေးနဲ့အလုပ်တွေတတောင်တတလုပ်သွားတဲ့ချိန်မှာပဲအလုပ်ထွက်ရှင်ပြောင်းကျင်တဲ့ဆန္ဒလူတွေတော့စောင့်တင်ပါတယ်။နေရာကိစ္စအိမ်ကိစ္စတွေတို့လိုတလန်ဖြစ်နေတတ်တယ်။မိကောင်းဆရာကောင်းတွေရဲ့အကူအညီကောင်းတွေလည်းပေါ်လာတတ်ပါတယ်။အရှိရေအိမ်နောက်ရှင်များရှစ်သူရည်စားများအနေနဲ့ကတော့အဆင်ပြေမှုတွေများနေပါလိမ့်မယ်။ရဲတရဖျားစီတီဖုန်ကြီးကြောင်များတို့တွား၍လမ်းဆိုင်ကွက်ဒီနေရာများကိုမြေဖို့လိုက်ပါ။ကြာသာပရိသတ်သမီးများစီးပွားရေးဒီရက်တွေမှာကံညံ့လေးတွေများနေပါမယ်။အဖက်ဖက်ကနောက်ဆက်တွေရှိမယ်။ခီးသွားခြင်းကအကောင်းဆုံးရည်ရပါပဲ။နေရာသေးအိမ်သေးလုပ်ငန်းသေးအစီအစဉ်တွေလည်းအထူးကောင်းပါတယ်။ရက်ဝေးပြပါကိစ္စတွေလည်းဦးစားပေးစီစဉ်တင်ပါတယ်။ကွက်ကွက်နေသူတွေနဲ့လည်းပြန်လည်ဆုံစည်းခြင်း။ရက်ဝေးကူညီကောင်းတွေရခြင်းများလည်းကြုံမယ်။ငွေကတော့တအားဝင်မီတာထွက်နေမယ်။အသည့်အနှံရေထွက်ကုန်တုတ်တန်တို့အလုတ်များတိုးချက်တင်တဲ့ချိန်မှာပဲ။ရာထူးနေရာကိစ္စတွေမှာတော့နောက်ဆက်တွေကြားကနေအောင်မြင်သွားနိုင်ပါတယ်။စတုအလုတ်များတည်ထားပါ။အရေးကြီးစာရွက်စာရွက်များတည်ထားပါအရှိရေအိမ်နောက်ရှင်များရှစ်သူရည်စားများရက်ဝေးခွဲရခြင်းရှိပါတယ်။ရဲတရားတမုတ်တွေကားတော်ကိုဗရီကိုဘတ်ဆက်ရွေးဆူတောင်းလိုက်ပါ။တောက်ကြသားသမီးများစီးပွားရေးဒီရက်ဒီပိုင်းမှာအဆင်မပြေလွဲလျှော်တွေများနေမယ်။ဟိုကလောရမလို့ဒီကလောရမလို့နဲ့အချိန်ကုန်နေတတ်ပါတယ်။သူများပြဿနာတွေမှာလည်းကြာညက်ဖြေရှင်းရတတ်တယ်။ဘာမဆိုစိတ်ရှိတဲ့နဲ့အချိန်မှာပဲလုပ်ငန်းသေးစားတာတဖြည်းဖြည်းတူးချဲ့တာဆက်တူချက်ရလို့စာချုပ်စာတဲ့လုပ်ငန်းတွေကောင်းပါတယ်ရက်ဝေးနဲ့ပတ်သက်တဲ့အခွင့်အလမ်းကောင်းတွေအဆက်အသွယ်ကောင်းတွေလည်းရတတ်ပါတယ်မရေးဆရာရင်တို့ကြောင့်ဆိတ်ရှုံရတတ်တယ်ငွေကန်ကတော့အတော်လေးနှိမ့်နေပါမယ်ငွေများများရှိနေရင်တော့စေဘွားကဖြစ်သွားတတ်ပါတယ်အရှိရေအိမ်တော်ရှင်များအစီအမံပြုမှုတွေဖြစ်လိမ့်မယ်ရှစ်သူရည်စားများတို့ကတော့ဆုံးဖြတ်ခတ်တဲ့အကြက်တဲမျိုးတွေလည်းကြုံရတတ်ပါတယ်ရက်တရညောင်ပင်ကြီးတွေမှာတန့်ရှိရီကုသိုလ်ပြုလုပ်ရေးဆုတောင်းလိုက်ပါစနေသားသမီးများစီးပွားရေးဒီရက်တွေမှာထွက်နေဆုံးရှုံးနေတဲ့ငွေတွေပစ္စည်းတွေအခွင့်အရေးတွေလည်းပြန်ရတတ်ပါတယ်။လုပ်ငန်းဟောင်းနေရာဟောင်းမိတ်ဆွေဟောင်းတွေနဲ့လည်းပြန်လည်ဆုံစည်းရတတ်ပါတယ်။ပြဿနာဟောင်းယောဂဟောင်းတွေလည်းပြန်လည်ပေါ်လာတဲ့လို့သတိပြုသင့်ပါတယ်။ငွေတအားရွှင်နေမယ်။ယသနာပစ္စည်းအလားကုန်ပစ္စည်းတွေလည်းဝင်တတ်ပါတယ်။သူတပားမနာလို့ဖြစ်လာအောင်စီးပွားရေးတက်နေအောင်မြင်နေတဲ့ကိန်းပါပဲ။သမီးရင်ဆနောက်ဆက်တာတွေလည်းခံရတတ်ပါတယ်။လူရင်းလူယုံဒုက္ခပေးတတ်တယ်။ဘေးကိစ္စကိုမစိုးအနောက်ဆက်လေးတွေဖြစ်ပြီးမှအောင်မြင်လာတတ်ပါတယ်။
အရှိရေစစ်သူရဲစားများအတွက်ကတော့ကံကြမ္မာထူပွန့်လန်းနေပြီးအိမ်နောက်ရှင်များအတွက်ကတော့မတင်မကြကိစ္စလူတွေဖြစ်နေပါလိမ့်မယ်။ရတရာမြတ်စွာဘုရားမှာရွှေသင်္ကန်းရောကတ်လူ၍စုတောင်းလိုက်ပါ